အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရေးသူတသနာရေးသားခဲ့တဲ့တန်တရားသားကောင်များဆိုတဲ့လျှို့ဝှက်သေးဖို့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖို့လျှို့ဝှက်စမ်းခြင်းအတန်ထွက်ဇာတ်လမ်းကောင်များပုံမှန်တင်ဆက်ပေးလျက်ရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြကြပါဦးနော်အင်္ဂလန်နိုင်ငံတောင်ပိုင်းမြို့ငယ်လေးတစ်မြို့ရှိပန်ဒိုရာဟိုတယ်မှာမြန်မာနိုင်ငံကနေလက္ခဏာပညာရှင်ဒေါက်တာထက်မြတ်ဒုတိယအကြိမ်တွားရောက်တဲခိုစဉ်ကဖြစ်ပါတယ်။နိုင်ငံပေါ်ကနိုင်ကြီးဦးကြီးရဲ့ည7နာရီထိုးတဲ့အဆုံးမှာတော့လက္ခဏာကျန်းတစ်ခုကိုတဲတဲမဲမဲဖတ်နေတဲ့ဒေါက်တာထက်မြတ်ကမီးလင်းဖူကြီးတဲ့သူထင်းများကိုထည့်လိုက်ရင်းစာအုပ်ကိုဆက်ဖတ်နေပါတယ်။ငြိမ်သက်နေတဲ့အချိန်ဒီမှာတိတ်ဆိတ်မှုကိုဖြိုခွဲလိုက်တဲ့တကားခေါက်တံတစ်ခုကထွက်ပေါ်လာပါတယ်ဘယ်သူများပါလဲညာကြီးအချိန်မတော်ဒေါက်တာထက်မြက်ကစာအုပ်ကိုပိတ်ရင်တီးတိုးရေရွတ်လိုက်ပါတယ်သူကသတိကြီးစွာနဲ့အခန်းတကားကိုဆွဲဖွင့်လိုက်တော့ရုတ်တရက်ရင်ထဲမှာထိတ်ခနဲဖြစ်သွားပါတယ်အခန်းတကားဝမှာကလူသေးကောင်ရဲ့မျက်နှာလိုဖြူဖွေးဖြော့တော့နေပြီးတော့မျက်တွင်းတွေခြိုက်ဝင်နေတဲ့မျက်နှာကြီးတစ်ခုကအုံမိုးကြည့်ရှုနေပါတယ်ဒေါက်တာထက်မြက်လည်းအံ့ဩမှင်တက်နေစင်ပါပဲမင်္ဂလာညချမ်းပါမစ္စတာထက်မြတ်ကျွန်တော်ဝင်ခွင့်ပြုပါပြောပြောဆိုဆိုပဲထိုသူကတွန်းထိုးပြီးအခန်းအတွင်းကိုဝင်ပါတယ်ဒေါက်တာထက်မြတ်ကထိုသူရဲ့အပြုမူကိုမနှိမ့်မြိုတဲ့အတွက်ဒီမှာမိတ်ဆွေဒါအင်္ဂလိပ်လူကြီးလူကောင်းတွေရဲ့အပြုမူမဟုတ်ဘူးဝမ်းနေပါတယ်လူကြီးမင်းရဲ့ကျွန်တော်မှတိတ်ကိုအရေးကြီးတဲ့ကိစ္စတခုရှိနေလို့ပါလူကြီးမင်းကူညီမှဖြစ်ပါလိမ့်မယ်ကျွန်တော်ကိုကူညီပါခင်ဗျာလူသေးမျက်နှာလိုဖြူဖွေးဖြော့တော့နေတဲ့ဧည့်သည်ရဲ့ငင်းငင်းသာသာတောင်းပန်ပြောဆိုမှုအတွက်ကြောင့်ဒေါက်တာထက်မြက်လည်းစိတ်ကိုလျှော့ချလိုက်ပါတယ်။ထိုသူဟာမိတ်ဆွေတူဦးရဲ့လမ်းညွှန်မှုဖြင့်လက္ခဏာမေးရန်သူ့ထံရောက်လာခြင်းများလား။လက္ခဏာမေးမယ်ဆိုရင်တော့မိတ်ဆွေကြီးကျုပ်ကညာဘက်လက္ခဏာမဟောဘူးဗျ။ဒေါက်တာထက်မြက်ရဲ့စကားကြောင့်ထိုသူရဲ့မျက်နှာတစ်ချက်ပြတ်သွားပါတယ်။ပြီးမှပဲအတန်တုံတုံရီရီနဲ့ဒီလိုပါဆရာ။ကျွန်တော်အမျိုးသမီးကကျမ်းမာရေးတော်တော်လေးချိုးတဲ့နေပြီးအခုတိတ်ကိုအရေးကြီးတဲ့အချိန်ကိုရောက်နေပါပြီ။သူမကဆရာကိုတွေ့ကျင်တဲ့ဆန္ဒတိတ်ကြီးနေပါတယ်။ဆရာကိုသူမကတိတ်ပြီးအားကိုးနေပါတယ်ဆရာ။ထိုသူရဲ့အပြုမူနဲ့ပြောဆိုပုံဟာရင်ထဲကလှိုက်၍သွားရလောက်အောင်ပင်ဝမ်းနည်းစရာကောင်းလှပါပြီတဲ့။ပြီးတော့ကျွန်တော်ဇနီးကိုဆရာတိမှာပါ။မိတ်ဆွေရဲ့ဇနီးနာမည်ကဘသူများလဲ။ Mrs. Isabel Anderson ပါ။ဒေါက်တာထက်မြတ်သိလိုက်ပါပြီမနှစ်တုန်းကအင်္ဂလန်ကိုသူရောက်ရှိနေစဉ်သူ့ထံမှာလက္ခဏာလာရောက်မေးမြန်းခဲ့တဲ့ရွှေဝါရောင်သမင်ရှေများနဲ့ Mrs. Isabel Anderson ကိုအာယုံပြန်လဲမြင်ရောက်လာပါတယ် Mrs. Isabel Anderson ကိုကျွန်တော်သိပါတယ်ဒါဆိုဆရာကျွန်တော်နဲ့လိုက်ခဲ့မယ်ပေါ့ဒါပေမဲ့အချိန်ကည7နာရီကျော်နေပြီဒေါက်တာထက်မြတ်ကချင်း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 တွတ်တွတ်ဆဆနဲ့လေးတွဲစွာပြောပါတယ် Mr. Anderson ကလည်းထိထိပြပြနဲ့ပဲသူမကဆရာကိုတိတ်လေးစားပြီးတိတ်ကိုမျှော်လင့်နေပါတယ်ဆရာလိုက်ခဲ့ပါပြီးတော့ဆရာဟောကားကိုလည်းပုံမှန်နှုံးထက်ကိုဆယ်စပူပေးပါမယ်ဗျာမစ္စတာအန်ဒါဆန်ကပြောပြောဆိုဆိုပေါင်1000နန်ငွေစက်ကူစားကိုဆွဲထုတ်ပြီးလှမ်းပေးနေတဲ့အတွက်ဒေါက်တာထက်မြက်လည်းအလွန်အံ့အားသင့်သွားပါတယ်ဒေါက်တာထက်မြက်ဟာအင်္ဂလန်ကိုရောက်ရင်လက္ခဏာဟောကားနှုံးအင်္ဂလိပ်ငွေပေါင100နဲ့မိတ်ဆွေတွေကိုဟောပြောတွက်ချက်ပေးပူပါတယ်ယခုမစ္စတာအန်ဒါဆန်ပေးတယ်ဟောပြောနှုံးထားဟာအလွန်မြင့်မားလှပါတယ်ဒေါက်တာထက်မြက်လည်းငွေကြေးထက်မိတ်ဆွေလူမမာတယောက်ရဲ့မျက်နှာကိုထောက်ထားပြီးမစ္စတာအန်ဒါဆန်ခေါ်ရာကိုအုတ်ထုပ်နဲ့လောင်းကုတ်အရှိကြီးပုတ်လိုက်ပြီးတော့မစ္စတာအန်ဒါဆန်ရဲ့အော်စတင်ကားနဲ့ကလေးနဲ့လိုက်ပါလာခဲ့ပါတယ်ဟိုတယ်အပြင်ဘက်မှာလေတဟူးဟူးတိုက်ခတ်နေပြီးတော့နှင်းတွေကမိုးရွာနေသလိုတဲတဲမဲမဲကြနေပါတယ်တဲတဲမဲမဲကြနေတဲ့နှင်းမိုးတွေအောက်မှာအော်စတင်ကားလေးရဲ့ရှေ့မီတွေကရှေ့ကိုက်အနေငယ်ကိုသာမြင်ရပါတယ်ဒါပေမဲ့လည်းလမ်းကျွမ်းကျင်တဲ့မစ္စတာအန်ဒါဆန်ကတော့အရှိန်ကိုမြင့်ပြီးတော့မောင်းနေစင်မှာဒေါက်တာထက်မြက်ကမှီးကနေအိပ်ပျော်သလိုဖြစ်သွားခဲ့ပါတယ်ခဏအကြာမှာပဲအလွန်တရာရှေးကျလာတဲ့အင်ကြီးတစ်လုံးရဲ့ဆင်ဝင်အောက်မှာကားကရက်လိုက်တဲ့အခါမှာဒေါက်တာထက်မြက်လည်းဆက်ကနေလန့်လို့သွားပါတယ်ကားရက်လိုက်တာနဲ့အသင့်ဆောင်ဆိုင်နေဟန်တူတဲ့လူပူလေးတစ်ယောက်ကမိအိမ်တစ်လုံးကိုကင်မြောက်ရင်းမပီမတအတန်တစ်ချက်ပြုတ်ပါတယ်ဒီတော့မစ္စတာအန်ဒါဆန်ကမင်းသခင်မအတွက်ဆရာပါလာပြီဂျက်ကြီးတွားတွားအတွင်းရမိတွေအမြန်ထုံးပါကွယ်
ထူးဆန်းတဲ့လူပုလေးဟာအိမ်တကားကြီးအတွင်းကနေပြီးတော့တွတ်တွတ်လွတ်လွတ်အထဲကိုဝင်ရောက်သွားပါတယ်။သူကစကားမပြောတတ်ပါဘူးဆရာရဲ့။အော်ဟုတ်ပါပြီ။ဒါနဲ့လူမမာကဗမာလေဗျာ။အိတ်ခမ်းနေမှာပါဆရာ။အေးဆက်တိတ်ဆိတ်နေပြီးတော့အင်မတန်ခြောက်ခြားဝယ်ကောင်းလာတဲ့အမောင်တို့အတွင်းကိုထူးဆန်းတဲ့ပုံပန်းတရံရှိတဲ့လူပုလေးကမိအိမ်ကိုကင်မြောက်ရင်ရှေ့ကသွားနေပါတယ်။မစ္စတာအန်ဒါဆန်နဲ့ဒေါက်တာထက်မြတ်တို့ကခတ်တွတ်တွတ်နောက်ကလိုက်ကြပါတယ်။ဝိုးတဝါအလင်းရောင်အောက်မှာမှုံဝဝမြင်နေရတဲ့အရာဝတ္ထုတွေကိုကြည့်ပြီးတော့ဧကန်းကျဲကြီးတခုအတွင်းမိမိတို့ဖြတ်တန်းသွားလာနေတယ်လို့ဒေါက်တာထက်မြတ်ကထင်မိပါတယ်။ဧကန်းအစွန်းမှာရှိနေတဲ့ကျုံးလှေကကျဲကြီးအတိုင်းလူပုလေးကဆက်ပြီးတက်သွားတော့မစ္စတာအန်ဒါဆန်နဲ့ဒေါက်တာထက်မြတ်တို့လည်းနောက်မှလိုက်ပါခဲ့ပါတယ်။တိတ်ဆိတ်နေတဲ့အိမ်ကြီးအတွင်းမှာသူတို့ရဲ့ခြေတန်းသေးတာလျှင်ချက်ချားပွေရာထွက်ပေါ်နေပါတယ်။အပေါ်ထဲမှာရှိတဲ့အခန်းတစ်ခန်းရဲ့တကားဝမှာတော့ဖျောင်းနိုင်ကြီးတိုင်ကိုထုံးညှိထားပါတယ်။သူဖျောင်းနိုင်ပြီးရဲ့မိအောင်ကြောင့်နိုင်ငံပေါ်မှာအုပ်မိုးပြီးရိမ့်ထိုးနေတဲ့သူတို့သုံးယောက်ရဲ့အရေးတွေကိုကြည့်ပြီးဒေါက်တာထက်မြတ်ကြောထဲမှာစိတ်ငနေဖြစ်သွားပါတယ်။လူပုလေးကတကားကိုတွန်းဖွင့်လိုက်ပြီးတော့မှောင်မဲနေတဲ့အခန်းထဲမှာအသင့်ရှိနေတဲ့ဖျောင်းနိုင်ကြီးတွေကိုတဒိုင်ပြီးတဒိုင်လိုက်လံထွန်းညှိပါတယ်။ဒီညမှာမိကလည်းပြက်သွားရတယ်ဗျာ။မစ္စတာအန်ဒါဆန်ကညှိတွားပါတယ်။ဒေါက်တာထက်မြတ်ကတော့ရှေ့ကမြင်ကွင်းကိုကြည့်ရင်ဟုတ်မဟုတ်ပါမလားလို့သံသယဝင်မိပါတယ်။ဖျောင်းနိုင်တဒိုင်ကိုလူပုလေးကထပ်မံထွန်းညှိလိုက်တော့အလင်းရောင်ကပူရပူရမြင့်တက်လာခဲ့ပါတယ်။အခန်းထဲမှာရှိတဲ့မြင်ကွင်းကပူပြီးတော့ပြင်းပြင်းလာခဲ့ပါပြီ။အခန်းထဲမှာရှိတဲ့လူမမာလဲလျောင်းနေတဲ့တယောက်အိတ်ကျုံးကရင်ကြီးကိုလူသေးအလောင်းစင်တစ်ခုကဲ့သို့ပြင်ထားတဲ့မြင်ကွင်းကြောင့်ဒေါက်တာထက်မြတ်မှာများစွာအံ့ဩမှင်တိုက်ရပါတယ်။တကူလုံးဆွဆွဖြူနေတဲ့ဝတ်စုံလေးနဲ့လက်နှစ်ဖက်ကိုရင်ဘတ်ပေါ်တင်ရင်း Mrs. Isabel လဲလျောင်းနေပါတယ်။ရှေးဝါးရောင်ဆန်ရွယ်များကြားတဲ့ကနှင်းပွင့်လိုဖြူဖွေးတဲ့မျက်နှာလေးဟာအသက်ကင်းမဲ့နေပြီဖြစ်ကြောင်းပြဆိုနေပါတယ်။ကရင်ဘေးကဘီလိုပုလေးပေါ်မှာတော့ Mrs. Isabel အင်မတန်နှစ်သက်ဟန်ရှိတဲ့နှင်းစီပွင့်အနီးရဲရဲကြီးတွေကိုလှပတဲ့ပန်းအုပ်ဖြူလေးတွေထိုးဆိုင်ထားပါတယ်။ကြည့်ရင်ကြည့်ရင်လည်းဒေါက်တာထက်မြတ်ရှင်တွေတဒိတ်ဒိတ်ခုံလာပါတယ်။အသက်ရှူမပါသလိုဖြစ်လာပါတယ်။ဒါဘာသဘောလဲ။ငါ့ကိုဘာကြောင့်ဒီခေါ်လာတာလဲ။ဒေါက်တာထက်မြတ်ကနောက်လှည့်ဖို့ပြင်လိုက်ချိန်မှာအတန်တန်ကထွက်ပေါ်လာပါတယ်။ခြောက်လုံးပြူတနက်တလက်ရဲ့မောင်းတင်တန်နဲ့အတူ Mr. Anderson ရဲ့အကွက်ကွက်အတန်ကြီးကပေါ်လာပါတယ်။သူ့ကိုလက္ခဏာဖတ်ပေးပါဆရာ။ဗျာ။ तू ကသိနေပြီပဲ။ဒေါက်တာထက်မြတ်ရဲ့ညှင်းဆန်မှုကိုမစ္စတာအန်ဒါဆန်ကအဖြေညင်းစွာခေါင်းခါရမ်းလိုက်ပါတယ်။လူသေးလိုဖြူဖွေးဖြော့တော့နေတဲ့မျက်နှာနဲ့မစ္စတာအန်ဒါဆန်ကခြောက်ကက်ကက်ရေမောလိုက်ပြီးတော့ခင်ဗျားညင်းမယ်ဆိုတာဂျူးသိထားပါတယ်။ဒါပေမဲ့ဆရာရေလူဆိုတာကိုယ့်အသက်ကိုတော့နှမျောတတ်ကြပါတယ်။ကျေးဇူးပြုပြီးကြည့်ပေးပါ။ဒီလိုဆိုပြီးသူ့ရဲ့တနက်ပြောင်းကိုထောင်ပြပါတယ်။ဒေါက်တာထက်မြတ်တော့ဘေးကျန်နံကျက်ဖြစ်ရပါတယ်။ရှေ့မှာကလူသေးအလောင်းတစ်ခု၊နောက်မှာကတနက်နဲ့ချိန်ထားတဲ့ယူသွနေပုံရတဲ့လူတစ်ယောက်။ဒေါက်တာထက်မြတ်ဟာကျွေးသီးချွေးပေါက်တွေတောင်ကျလာပြီးတော့တဒိတ်ဒိတ်ခုန်နေတဲ့ကိုယ်နှလုံးသံကိုခြောက်ချားပွေပြန်ချားနေရပါတယ်။ဒီမှာဆရာ၊ဟောဒီတနက်ထဲမှာကြည်စံတစ်တောင်ပဲထည့်ထားတယ်။အဲ့ဒါဆရာအတွက်တော့မဖြစ်ပြရစီနဲ့။ယူသွနေပုံရတဲ့ထိုသူရဲ့မျက်နှာဟာသွေးအေးရက်စက်မဲ့ပုံပေါ်နေတာမို့ဒေါက်တာထက်မြက်ကတည်ဆုံးနေသူ Mrs. Isabel ရဲ့လက်ရာလက်ဖွာကိုမှန်ဘလူးနဲ့တေးချစွာကြည့်ပြီး Mr. Anderson ကိုပြောပြပါတယ်။သူမဟာအသက်20မတိုင်မီမှာချိုးချိုးတက်တက်နေခဲ့ရပြီးအဲ့ဒီနောက်တော့ဟိုးဟိုးဆရာကျွန်တော်အဓိကသိချင်တာကသူဟာကျွန်တော်အပြင်ဒစိမ့်တရံယောက်ျားသားတဦးနဲ့ဖောက်ပြန်တတ်ပါသလား။သူကဘယ်တော့မှဖောက်ပြန်တဲ့မိမမဟုတ်ဘူး။မိမိခင်ပေါ်နဲ့မိသားစုကိုတွေ့တာပြီးတော့တစ္ဆာရှိတဲ့မိမကောင်းတစ်ယောက်ပဲသူ့ကိုကျွန်တော်အရင်ကပြောခဲ့သတိပေးခဲ့သေးတယ်လာမယ့်နှစ်မှာစေးစားမှားတာမျိုးအစားမှားတာမျိုးဖြစ်ပြီးအစိတ်သေးတတ်တာမျိုးသတိနဲ့နေဖို့လိုတယ်လို့အရင်ကကျွန်တော်သူ့ကိုပြောခဲ့ပူသေးတယ်အခုတော့လည်းသိချပြီကိုဒီလိုမျိုးဒေါက်တာထက်မြတ်ကပြောလိုက်တော့မစ္စတာအန်ဒါဆန်ဟာကင်ထားတဲ့လက်ထဲကတနက်ဒေါက်ခနဲ့ချမ်းပြင်ပေါ်ကိုပြုတ်ကျသွားပါတယ်၎င်းဟာမျက်နှာကိုလက်နှစ်ဖက်နဲ့အုပ်ပြီးတော့တဲတဲလှုပ်စတင်ငိုကြွေးပါတော့လေမှားပြီဆရာကြီးကျွန်တော်အရန်မှားခဲ့ပြီသူနဲ့လူစိမ်းတယောက်ချင်းတွေ့နေတာကိုကျွန်တော်မိတယ်အဲ့ဒီလူကိုလက်သီးနဲ့တအားဆွဲထိုးခဲ့ပြီကျွန်တော်ဇနီးကိုလည်းဝန်ခံခိုင်းခဲ့တယ်ကျွန်တော်ဇနီးကဘာမှမခံဘူးသူ့ရဲ့မောင်းလို့ပြောတယ်ကျွန်တော်မယုံဘူးသူနဲ့ကျွန်တော်လက်ထပ်ခဲ့စဉ်ကသူ့ကိုဥတလုံးတကောင်ကျွဲလို့တီထားခဲ့တာကိုဗျာဒါနဲ့ဗျာကျွန်တော်မစ္စတာအန်ဒါဆန်ဟာစကားဆက်မပြောနိုင်တော့အောင်အတန်တိမ်ဝင်သွားပြီးတော့ရှက်၍ရှက်၍ငိုကြွေးနေပြန်ပါလေအတန်ကြာမှပဲသတိပြန်ဝင်လာတဲ့အလားသူ့ကိုယ်သူပြန်ထိန်လိုက်ပြီးတော့ကဲဆရာကြီးအားနာစရာပါပဲကျွန်တော်မှာကလှုပ်ဆရာကိစ္စလေးတွေရှိနေသေးလို့
Siaw Jack be lai pu ba li me. Tu ke tu pyo ba de. Dr. Thamyat le sin win aw ma atin saung ni de. Austin ka li de go win thain lai pi lo. Tu anitha yong eng ji ga ni. Sa tin thwat kha chin ma. Nyin mya ga ta te te cha lya shi ni bi. Le ga le ta hu hu dai khan ni ba de. Lu bu le Jack maung hnin la de. Austin ka li ha. Mr. Anderson ye chan win ne ga thwat lai chin ma ro. A chit ji lo ne yu ji ba ma phit ni de. Mr. Anderson de yauk do. Tu yu ma tat chit sha de zani de. Mrs. is very now go ka ka pa on lai twa de lo yu sa ya de tanat tan de che ko le de hu hu tai ni de cha ga tet tet ga le cha lai ya ba do de hoke ba khmyar di ni tin set pi ga de zalan li ga ro di ma be pi song na bi phit ba de khmyar a pi na sin ga de maysui pri tan mya a long go jesus a thu be tin shi ba de khmyar.